Hi everyone ကျွန်တော် GG ပါကျွန်တော်ရဲ့ GG for Evidence Channel နဲ့တဖန်ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့အခုတော့ခက်စားနေတဲ့ဘာဘီရုပ်ရှင်နဲ့အတူကွက်တပ်ပုံတွေကိုဘာဘီပုံစံနဲ့ပြောင်းလဲနေရခက်စားနေတဲ့အတွက်အဲ့လိုမျိုးဘာဘီပုံစံတွေကိုအမြန်ပြောင်းလဲရတဲ့နည်းလမ်းတစ်ခုကိုတက်ဆက်ပေးခြင်းနဲ့ဒါဆိုရင်တော့ကျွန်တော်နဲ့အတူဒီဗီဒီယိုလေးကို like ပါကြည့်ရှုတဲ့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ဓာတ်ပုံတွေကိုအဲ့လိုဘာဘီပုံတွေပြောင်းလဲဖို့ဆိုတော့ကျွန်တော် application တစ်ခုတော့လွယ်တယ်ပေါ့နော်အဲ့ application ကကျွန်တော်ရင်းတော့ tutorial တစ်ခုလုပ်ခဲ့ပူပါတယ်အဲ့ video တွေကြည့်ချင်တယ်ဆိုရင်လက်ရှိ video ရဲ့ညာဘက်မှာတက်လာတဲ့ video လေးကိုနှိပ်ကြည့်ပြီးတော့အဲ့ video ကိုကြည့်ရှုနိုင်ပါတယ်လက်ရှိတော့သူ့ရဲ့ application နာမည်လေးကတွန်းမီလို့ခေါ်ပါတယ်ကျွန်တော်တော့ download ဆွဲပြီးလိုက်ဖြစ်တဲ့ဒီနေရာမှာ open လုပ်ပေါ်တယ်ပေါ့နော်download မဆွဲရရင်တော့ဒီနေရာမှာ install လို့ပေါ့ပေါ့နော်ကျွန်တော်တော့ download ဆွဲတဲ့ open ပဲနှိပ်လိုက်တော့မယ် open နှိပ်လို့ရှိရင်ဒီအောက်မှာ effect တွေရှိရပေါ့နော်သူကဒီအောက်မှာအကွက်လေး5ကွက်ရှိတယ်ဒီကွက်လေး5ကွက်အဓိကပေါ့နော်ကျွန်တော်ဒီအောက်မှာဆိုလို့ရှိရင် tone effect ဆိုတာရှိပေါ့နော်ဒီမှာ0.5မှာမီးတော့ပုံလေးနဲ့ tone effect ဆိုတာရှိတယ်အဲ့ tone effect ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့လက်ရှိမှာ trending ဖြစ်နေတဲ့ effect တွေတက်လာတယ်အဲ့ effect တွေထဲမှာဒီမှာ top ရဲ့ trending ရဲ့ set ပေါ့နော်အဲ့ trending top နေရာမှာဆိုကျွန်တော်ဒီမှာဘာဘီတွေပုံတွေကပဲဘာဘီ effect တွေကပဲဟို trending ဖြစ်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါကတော့ဒီအချိန်မှာဘာဘီကလည်းယုံနေထားတဲ့ဖြစ်တယ်ဘာဘီကားတွေကပဲ trending ဖြစ်မှာတော့မြေကြီးလက်ခံမလွဲပေါ့နော်ဟုတ်ပြီကျွန်တော်အခုတော့ဘာဘီပုံလေးတစ်ခုကိုကျွန်တော်နှိပ်လိုက်မှာပေါ့နော်အပေါ်တော့ဘာဘီပုံကျွန်တော်နှိပ်လိုက်အောက်မှာဆိုရင်တော့ကျွန်တော် application ရောက်ဟိုတွေကရှိဓာတ်ပုံတွေတက်လာပေါ့နော်ဓာတ်ပုံတွေတက်လာတယ်ဒါပေမဲ့ကျွန်တော်ဒီမှာ comedy တယောက်ဓာတ်ပုံကိုထည့်လိုက်မှာပေါ့နော်ဓာတ်ပုံလေးထည့်လိုက်ပြီးတော့အများလေးချက်နှိပ်လိုက်ပြီးဆိုတာနဲ့သူကချက်ချင်းပဲပေါ့နော်ဒီပုံနဲ့ကိုက်နေတဲ့ပုံစံမျိုးသူကချက်ချင်းသူ့ကိုတွက်ချက်ပြီးလုပ်တယ်ပေါ့နော်ဘာမှကိုလိုရဆိုစောင့်နေတယ်ခုပဲရှိမှာနော်ဒါတော့စောင့်ပြရတယ်စာသားလေးတော့တက်လာတယ်ပေါ့နော်ဒါလေးပဲစာသားလေးပဲကြည့်နေဦးမယ်ဘာမှဒါမှထပ်ပြီးတော့နှိပ်စရာမလိုပေါ့နော်ကဲဒါဆိုရင်တော့ပြီးပြီပေါ့နော်ပြီးပြီဆိုတော့တဲ့ကနုံးပုံလေးဖြစ်လာပါတယ်အရောက်လွယ်ကူရိုးရှင်းတယ်ပေါ့နော်ဒါမှလည်းတိတ်ပြီးအထူးခြားလုံးစရာမလိုပဲနဲ့အားလုံးပုံထွက်တယ်လွယ်တယ်ပေါ့နော်ဒါကစမ်းတုံးတင်တဲ့ application ဒါမှမဟုတ်လို့ရှိရင်လူတွေဟိုကိုယ့်ပုံလေးကိုဒီချိန်မှာအမှတ်တရအနေနဲ့ဘာဘီဝင်လေးပြောင်းလဲချင်တယ်ဆိုရင်တော့ဒီ application လို့သုံးပြီးလို့တော့ရတယ်ပေါ့နော်ကျွန်တော်ဟုတ်ပြီးတော့ save ရပိုင်းတော့ပေါ့နော်ကျွန်တော် save ရပိုင်းတင်ဟို save ရပိုင်းကိုတူတူလုပ်ခဲ့ဘူးပေါ့နော်ဒီဘောကညာဘက်ပေါ်တော့မှာ1430ရှိရပေါ့နော်အဲ့1430ကိုနှိပ်လိုက်လို့ရှိရင် save to device ဆိုပေါ်ရပေါ့နော်အဲ့လောက်နှိပ်လိုက်ပါနှိပ်လို့ရှိရင်အောက်မှာပေါ်လာတယ်ဒီမှာ download တို့ဘာပေါ်ပေါ့နော်download တော့ပေါ့ပေါ်တယ်အမှ download ဒီမှာ download တို့ Instagram Facebook တို့ပေါ်ပါနော်ကျွန်တော်တော့ download နှိပ်လိုက်မယ်အဲဆိုရင် loading ဖြစ်တယ်ပြီးတော့အပေါ်မှာ image save ဆိုပြီးပေါ်လာပြီပေါ့နော်ဒါဆိုတော့ကျွန်တော်ပုံလေးကကျွန်တော်ဖုန်းထဲမှာ save လို့ပြီးသွားပြီဟုတ်ကဲ့ပါကျွန်တော်ဒီမှာတော့လက်ရှိမှာခစ်စားနေတဲ့ဘာဘီပုံတွေကိုဘယ်လိုပြောင်းလဲလို့ရလဲဆိုရင်ဒါကိုကျူတိုလေးလုပ်ပြပြဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရတဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျနောက်ထပ်ဗီဒီယိုများမှာလည်းပြန်လည်တွေ့ဆုံကြပါသေးတယ်